น่าดันสิจ้ามั้ยฟีเนี่ยตัวฟีเนี่ยอยู่ได้เนาะだแม้อาจารย์นี่ตรุกูใส่ได้มาเลยโหตลอดเลยป่ะเนาะโบตาก็เราซูเนี่ยแหละตีเนี่ยกูก้าวมาถึงเนี่ยลุมานะตันตลอดฟีเราน่ะฟีโอจ้าเนี่ยเราปี้ๆๆไม่ถึงอ่ะด่าไว้ปี้ๆเนี่ยซูลีเนี่ยแหละเราตีกูก้าวมาเลยถึงเลยป่ะเนาะだแม้ဒါတော့ဟိုလုံးဝကျွန်တော်တို့အဲ free တိုင်းပဲယူတည်ရင်လည်းတည်ပါတော့ဟိုတောက်ကိုမူရင်းကိုကျွန်တော်ခွင့်ပြတာမဟုတ်ဘူးเนาะလူမနဲ့တဲ့လူမနဲ့တဲ့အဲ့တော့မီဖီမီတိုเนาะဆိုတော့ပုံပြပြတော့ကြောက်ထင်တယ်เนาะအဲ့တော့ကိုနှစ်တဲ့ရတည်ပါเนาဘလို့ဒီမဲ့ဆိုတော့ GF ရဲ့ Grace ညာဘက်က GF ရဲ့ Grace GF ရဲ့ Grace ပြရနဲ့ဒီဘက်ကအော် GF ရဲ့ Grace ညာဘက်ကပြီးတော့ဒီဘက်က D Grace ဒီလိုနေဆိုတော့ဘက်က D Grace ညာဘက်က E ပြရနဲ့ F sharp မောင်းနေ E မောင်းနေ C မောင်းနေဟော G F sharp grace D grace ပြီးရင်ညာဘက်က E ဒီမယ်ပြရနဲ့ F sharp ကိုတီးတယ်မောင်းနေ E မောင်းနေ C မောင်းနေအနန္တမထင်တာတော့ဒါပေါ့ဗျာအဲ့တော့အဲ့လိုတီးချင်တယ်ဆိုရင်လည်းခုနအတူတူပါပဲ finesse ဆိုပဲကျွန်တော်ချိန်တယ်နော် gf sharp grace ဘယ်ဘက်က d grace ပြရနဲ့ညာဘက်က e ပြရနဲ့ g မောင်းနေ e မောင်းနေ c မောင်းနေနော်အဲ့လိုတွေပါနော်အဲ့ပါတော့ d ဆုံးပြရနဲ့ဘလိုလဲဆိုတော့ဒီစုံဒီမယ်ပြန်လဲဘဘက B ညာဘက D နဲ့တွဲမယ်ပြန်လဲ CB ရညာဘက Grace ပြန်လဲ C စုံပြန်လဲ Mi တို့ပြောတော့ဘလိုလဲဆိုတော့ E စုံ C စုံ B ဆိုတော့ A နဲ့တွဲမယ်အော် B ဆိုတော့ A နဲ့တွဲမယ်เนาะဒီစုံပြန်ဒီမယ်အော်ဒီစုံပြန်လဲ DCB ဆိုတော့ဘဘက B ညာဘက D ပြန်လဲ CB ရ Grace C စုံ E စုံ C စုံ BA ဆိုတော့ A နဲ့တွဲမှာခင်ဗျာပြောကြပါဟာဟာဘလိုလဲဆိုတော့ကညာဘက G ခံတယ်ဒီဘက်ကညာဘက B ပြန်လဲ G ရ Grace ဟာပြန်ကြည့်မယ်ဘက်က G ညာဘက B ပြန်လဲညာဘက G Grace A စုံပြရနဲ့ B မောင်းနေ E မောင်းနေ D မောင်းနေ A မောင်းနေ B မောင်းနေ G မောင်းနေဟောက်မလဲတော့အားကြပါလားဆိုတော့ဟောက်မလဲခွတ်တိရရတယ်ဒါမှမဟုတ်ဘူးကြောင်းတူအဲ့လိုတိရရတယ်အဲ့လိုတိရရင်တော့
ยามะกะจียามะกะดีเนจีเนซงเปียจีเปียนเป็ดไล่เดเนาะเนาะขวานายูดีดาบ่เนาะพี่อ่ะแหน่เนาะอ่ะบาละซะรอติละซอละอะรอคุณบีญาบกะญาบกะจีบะบกะบีอะบะบะบกะบีญาบกะจีบะบกะบีญาบกะจีเนาะพี่อ่ะแหน่จีเอเกรดอ่ะตรงละเปียบลูริมาเปียวเลยไม่ติดบ่เปียบะบกะบะบกะจีญาบกะบีพี่เอเอจีเกรดA zone B A A zone บ่ B A D B G B D ready so di re so la di do อะเนาะ D B G B D G A B C D B G D B G B D G A B C อะเนาะ so fi ba mi lo chin na lo บ่เนาะ da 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 บ่บ่အဲ့တော့ဆိုပြပါမယ်လို့ချင်းတကွညင်ကွညင်ပေါ့နော်ရိုတန်လေးရင်လဲဆိုလာဒီတို့ဒီဘက်ကဆိုလာဒီတို့ဒီဘက်ကဒီဘက်ကဆိုပြပါပြီဒါတော့ကျွန်တော် AI ဆရာကြီးတွေဆရာကျွန်တော်ပြင်ညာရပါပေါ့နော်အဲ့တော့ AI ဆိုတော့ခွဲမို့ကြတယ်ဒါကျွန်တော်တို့ပြည်ကကျွန်တော်တို့အခုကြော်သေးတို့နော်ဦးလေးဦးခင်ဝဲတို့ဦးလေးဦးပြောထွန်းတို့နော်တို့မှုတ်တာတို့ပတ်စကွဲတာကြည့်လို့ကျွန်တော်ပြင်ညာရတာပေါ့နော် Okay ဆိုလာဒီတို့ဆိုပြပါမယ်အဲနော်အရင်လာတယ်အဲ့တော့ဆိုလာဒီတို့ဆိုပြပါမယ်အကြီးဆုံးဘက်က F ညာဘက်က A ဘက်က F ညာဘက်က B ဘက်က E ညာဘက်က C အဲ့လိုတီးကျင်လည်းတီးပါမတီးကျင်လည်းရတယ်ဒိုရန်တီးကျင်လည်းရပါတယ်ဒိုရေမီဒိုရေတီဒိုလာတီဆိုဆိုလာဒိုဆိုလာဖီဆိုလာလာဖီဆိုမီဖီလေနော်အဲ့တော့mi do re ti do la ti so အဲ့တော့ဒီဘက်ကကျတော့မြေမျိုးပတ္တန်နေခံရတာပေါ့နော်အယိုးရှင်းဆုံးကတော့ C တစ်လုံးနဲ့ဒီမှာဒီဘက်က G နဲ့ C နဲ့ဇုံပြီးတယ်ဒွန်းထပ်ဒွန်းထပ်ကျွန်တော်ကြည့်တာလို့ကျွန်တော်ရလို့ပြောတာပါဒါပေမဲ့တချို့ကလည်း ABCD မှာပြန်လာဆိုကျွန်တော် ABCD နဲ့ကျွန်တော် on air ဖြစ်ပါတယ် 1 C D E C D B C A B G G A C G A option ပါလေ G E option Dဒါတော့ 1 C A C G A option G A option D တော့ so la do so la pi so miโยบะดิวะบอกแกก็กวนน่ะโหเปียลาฟิฟิเนาะโซลาโดโซลาฟิโซมิฟิเดโดโดเรเรมิมิโซโซลาลาดิดิโดโดมิเรเรลาลาดิดิโซโซ
าชิมาจอเตมิซาเนาะอะรอมောင်းเนี่ยบ่ซีมောင်းเนี่ยดีมောင်းเนี่ยอีมောင်းเนี่ยจีมောင်းเนี่ยเอมောင်းเนี่ยซีมောင်းเนี่ยซอรี่บีมောင်းเนี่ยซีมောင်းเนี่ยอีมောင်းเนี่ยดีมောင်းเนี่ยเอมောင်းเนี่ยบีมောင်းเนี่ยจีมောင်းเนี่ยD ဆိုတော့ E နဲ့တွဲမယ် CD ဆိုတော့အဲ့တော့ D ဆိုတော့ D ဆိုတော့ E နဲ့တွဲမယ် CD ဆိုတော့ D နဲ့တွဲမယ်ပြန်နဲ့ B A G C အဲ့တော့ဘယ်ဘက်က A ညာဘက်က B ဘယ်ဘက်က D ညာဘက်က A ဘယ်ဘက်က C ညာဘက်က G ပြန်နဲ့ C လုံးနဲ့တွဲမယ်နော်အဲ့ဒါကိုကိုညင်နော်ဒီလေရလာပဲเนาะအားလေးလှလိုက်ပါเนาะလို့တီတီပေါ့เนาะအဲ့တော့အားလေးပြောရမယ်เนาะအဲ့တော့ဘယ်ဘက်က C ညာဘက်က C ပြန်တယ်ဘယ်ဘက်က G ညာဘက်က G ညာဘက်က C တော့ပညာပညာเนาะဘယ်ဘက်က C ညာဘက်က C ဘယ်ဘက်က G ညာဘက်က C ပြန်လဲလို့ပဲ re ကြ d ကြတော့လဲဘယ်ဘက်က D ညာဘက်ကဘယ်ဘက်က D ညာဘက်က D ဘယ်ဘက်က G ညာဘက်က D เนาะ D D G D เนาะ C C G C D Dจ้ามาช่างนะชวนไล่ช่างพี่บ่ครับเนี่ย